ယူကရိန်းကတော့နိုယာဝဲဆွဲပါပြီ။ဘာဖြစ်လို့လဲဆိုတော့မလ2ရက်နေ့ကပြတ်ကျခဲ့တဲ့ရိုမေးနီးယားလေတပ်က MiG-21 လန်စာကိုယူကရိန်းလေကြောင်းရဲ့ကာကွယ်ရေးတပ်ဖွဲ့ပိုင်တဲ့ S-300PS SAM ဒုံးစနစ်ကမှာရင်ပြစ်ချခဲ့တယ်ဆိုတာပေါ်ပေါက်လာပါတယ်။ရိုမေးနီးယားကာကွယ်ဝန်ကြီးဌာနအဆိုအရအဲ့ဒီတိုက်လေဟာရိုမေးနီးယားနိုင်ငံရဲ့လေပိုင်နဲ့အချိုးဖောက်မှုတွေကိုတားဆီးဖို့အတွက်ဒိုဘရိုဂျီယာဒေသမှာလေကြောင်းကင်းလက်မရှင်လုံဆောင်နေတဲ့ MiG-21လေရင်နှစီအနက်ဒဇင်းဖြစ်ပြီးဒီပြစ်ချခံရမှုမှာယူကရိန်းလေကြောင်းရန်ကာကွယ်စနစ်တွေဟာ MiG-21 ကိုရုရှားလေတပ်သုံးတိုက်လေအနေနဲ့လွဲမှားစွာမှားယွင်းပစ်ခတ်တိုက်ခတ်ခဲ့ကြောင်းမနေ့ကထုတ်ဖော်ကြေညာလိုက်ပါတယ်အတိမပြုတ်နိုင်တဲ့သတင်းအရကယ်ဆယ်ရေးကိုသွားတဲ့ IAR 330 Puma ရဟယင်ဟာလည်း S-300PS နဲ့ပြစ်ချခံရကြောင်းသိရပါတယ်ယူကရိန်းကိုရုရှားကတိုက်ခတ်ပြီးနောက်ရိုမေးနီးယားမှာလေကြောင်းကင်းလှည့်မှုတိုးမြင့်ချထားခြင်းကြောင့်အဲ့ဒီဖြစ်ရဆိုကြီးဖြစ်ပွားခဲ့ပြီးတပ်ဖွဲ့ဝင်၈ဦးသေခဲ့ပါလေဒီလိုမတော်တဆပစ်ခတ်မှုအပါအဝင်မတော်တဆမှုအများအပြားဖြစ်ပွားခဲ့တဲ့တမိုင်းကြောင်းနဲ့အတူယူကရိန်းလက်ထက်မှာမေကွန်းထုတ်เสียလေကျင့်မှုတစ်ခုပြုလုပ်ခဲ့ပါတယ်အထင်ရှားဆုံးစံနမူနာကတော့2000ခုနှစ်အောက်တိုဘာလမှာဆာဗီးယားအေးလိုင်းက Flight 1812ခီးသက်ပို့ဆောင်ရေးလေယာဉ်ဟာယူကရိန်းရဲ့ S-200 စနစ်ရဲ့ပစ်ချခံရမှုကြောင့်ပြတ်ကျခြင်းဖြစ်တယ်ဆိုပါတယ်အဲ့လိုပြစ်ချခံရတဲ့ဖြစ်စဉ်မှာလေရင်ပေါ်ပါတဲ့အရသာ88ဦးလုံးတေဆုံးစေခဲ့တယ်လို့ဆိုပါတယ်။ရိုမေးနီးယားလေတပ်ကပိုင်ဆိုင်တဲ့ MiG-21 လန်စာတက်လေရင်ဟာမလ2ရက်နေ့ပေါ်ထူးနေညနေပိုင်းကရိုမေးနီးယားနိုင်ငံအရှေ့တောင်ပိုင်းဒိုဘရိုဂျီယာမှာလေကြောင်းကင်းလက်မစ်ရှင်ပြုလုပ်ဖို့အတွက်ည9:50မှာလေတပ်စခန်းကနေထွက်လာခဲ့တာဖြစ်ပါတယ်။ည8:00မှာတော့ထိန်းချုပ်မျှော်စင်တဲ့အဆက်အသွယ်ပြတ်တောက်သွားခဲ့ပါတယ်။3မိနစ်ကြာမှာဒိုဘရိုဂျီယာမှာရှိတဲ့ရွာလေးတရွာအနီးမှာရေဒါကနေထွက်ခွာသွားခဲ့ကြောင်းရိုမေးနီးယားကာကွယ်ဝန်ကြီးဌာနကထုတ်ပြန်တဲ့သတင်းအရသိရပါတယ်။ပျောက်ဆုံးနေတဲ့ MiG-21 လန်စာတက်လေယာဉ်ကိုရှာဖွေဖို့ပေးပို့ခဲ့တဲ့ IAR 330 Puma ရဟယင်ဟာလည်းအဲ့ဒီနေ့ညနေပိုင်းမှာပဲပြတ်ကျခဲ့ပြီးအမှုဒဏ်9ဦးလုံးအသက်ဆုံးရှုံးခဲ့တယ်လို့ရိုမေးနီးယားကာကွယ်ဝန်ကြီးဌာနကပြောပါတယ်။ဘူခါရက်စ်ရိုမေးနီးယားနိုင်ငံအရှေ့ပိုင်းပင်လယ်နဲ့အနီးမှာပျောက်ဆုံးနေတဲ့တိုက်လေယာဉ်နဲ့၎င်းရဲ့လေယာဉ်မှုတို့ကိုရှာဖွေနေတော့၎င်းတို့ရဲ့ရဟယင်ဟာပြတ်ကျပြီးနောက်စစ်ဘက်ဝင်တဲ့ခုနှစ်ဦးသေဆုံးခဲ့ကြောင်းတာဝန်ရှိသူတွေကပြောပါတယ်။အဲ့ဒီရဟယင်မှာရဟယင်ဖွဲ့သား9ဦးပြင်ရိုမေးနီးယားရေတပ်က2ဦးလည်းပါပါတယ်။2022ဖေဖော်ဝါရီ24ရက်နေ့ကလည်းရိုမေးနီးယားလေတပ်မှ F-16 Fighting Falcon 20ဟာ Sukhoi Su-27 Flanger 10ကိုသူတို့ရဲ့ရိုမေးနီးယားနိုင်ငံလေပိုင်နက်ကိုချဉ်ကပ်လာစဉ်ဂျားဖြတ်ဝင်ရောက်ပြီးနောက်ရိုမေးနီးယားအရှေ့မြောက်ပိုင်းမှာရှိတဲ့အမှတ် 95 လီတာစခန်းကိုဆင်းသက်စေပါတယ်ရုရှားတို့ရဲ့အစောပိုင်းလေကြောင်းတိုက်ခိုက်မှုတွေတွင်အဓိကပြစ်မှတ်တွေအဖြစ်ယူကရိန်းစစ်လေယာဉ်ကွင်းတွေကိုသတ်မှတ်ထားတာကြောင့်အစု27လေယာဉ်မှုဟာဆင်းသက်ဖို့နေရာမရှိနိုင်တဲ့အတွက်ရိုမေးနီးယားမှာဆင်းသက်ခဲ့ရတယ်လို့ယူဆရပါတယ်နေတိုးတဖွဲ့ဝင်ရိုမေးနီးယားနိုင်ငံဟာယူကရိန်းနဲ့ရုရှားစစ်ပွဲစတင်ကလေးကအဲ့ဒီသူတို့ရဲ့နယ်စပ်မှာစစ်အင်အားတွေပုံမတိုးမြင့်ထားပြီးလေတပ်ကလည်းကင်းလှည့်မှုတွေလှုပ်ဆောင်ထားတာဖြစ်ပါတယ်ဒီကိစ္စနဲ့ပတ်သက်ပြီးယူကရိန်းကတော့ဘလို့ရှင်းမလဲမသိသေးပါဘူး